အားလုံးပဲမင်္ဂလာပါရှင်။ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့အရန်ကိုစိတ်ဝင်စားစရာကောင်းပြီ။မှတ်သားစရာတွေ၊ထူးဆန်းတဲ့အရာတွေနဲ့ပြည့်နေတဲ့ရဲ့ပုပ်ပါတောင်သမိုင်းချောင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။အနောက်တိုင်းသားတို့ကတော့နတ်တို့ပျော်စံရာအိုလံပတ်စ်တောင်နဲ့တူရယ်ဟူ၍၎င်း။အာရှတိုင်းသားတို့ကဖူဂျီတောင်နဲ့တူရယ်ဟူ၍၎င်းတင်စားပြောဆိုကြပါတယ်။ပုပ်ပါတောင်နဲ့ပတ်သက်၍အဆိုနှစ်ခုရှိပါတယ်။ပထမအဆိုကတော့ပုပ်ပါဟူသည်ပုပ်ပါအရှိအယံဆိုတဲ့စကားကနေဆင်းသက်လာပြီးတော့ယင်းအရှိအယံမှာခရစ်နှစ်109ခုတမုန်တရိမေဟာယုံလူကျုံမှာရွာပေါင်း19ရွာနဲ့ပကံကိုတီထောင်ခဲ့တဲ့ခေဥပကံဖြစ်ပါတယ်။ဒါပေမဲ့ရာဆန်းဝင်သားဇာလိနေချံအစိုးရယုံလူကျုံကအေရာရင်မြင့်နေပြီးချောင်းမိုင်ကန်အကွာမှာရှိတဲ့တူရင်းတောင်အရှိဘက်မှာရှိရဲဆိုတဲ့အတွက်ကြောင့်ပုပ်ပါဆိုတဲ့အဆိုကတော့မဖြစ်နိုင်ပါဘူး။ဒုတိယအဆိုမှာကတော့ပုပ်ပါဆိုတာပုပ်ဖားဆိုတဲ့ဇာခါကနေဆင်းသက်လာပြီးတော့ဓာတုပတိတန္တရာကျန်ဤတဲ့မှာပုပ်ဖာဝနပပတ္တာပန်တော်တောင်ဆိုပြီးတော့လဲဆိုထားပါတယ်။ရှင်ဟောင်းစာရီမှာပုပ်ဖပတ္တဝေတီဇနတေဟီဇနေတီတီပုပ်ဖားလို့ဆိုတာကြောင့်အတိဘယ်ကတော့ပန်တို့ကိုဖြစ်စေတတ်သောကြောင့်ပုပ်ဖားဆိုပြီးတော့ဖြစ်ပါတယ်။ဒီကနေ့ခေတ်မှာလဲပုပ်ဖားဒေတာဟာအပူပိုင်းဒေတာဖြစ်နေပါလျက်စိတ်လဲဆိုပြေးပြီးတော့ရာသီဥတုအလိုက်ပန်းတွေနဲ့ဝိဝိစာစာရှိတာကိုတွေ့ရနိုင်တာကြောင့်ပုပ်ဖားဆိုတဲ့စကားကလက်ခံနိုင်မွေးစကားဖြစ်ပါတော့တယ်။ပုပ်ပါတောင်ကမန္တလေးတိုင်းညဦးခရိုင်ကြောင်ပရောင်းမြို့နယ်အတွင်းကြောင်ပရောင်းမြို့အရှိတ်ဆယ်မိုင်ခန့်အကွာမှာတည်ရှိပြီးတော့ပဲခူးမြို့ရဲ့မြောက်ဖက်ကျမ်းမှာတည်ကြားတည်ရှိရဲ့တောင်တန်းကြီးဖြစ်ပါတယ်။ရန်ကုန်နယ်ပုပ်ပါမြို့က405မိုင်ကွာဝေးပြီးတော့ကြောင်ပရောင်းမြို့မြင်းချံမြို့ပကံညာဦးမြို့တို့ကနေတွားရောက်နိုင်တဲ့ပုပ်ပါတောင်မကြီးရဲ့အနောက်တောင်ကျမှာရှိတဲ့ရှေးဟောင်းမြို့လေးတစ်မြို့ဖြစ်ပါတယ်။ပထမပကံရဲ့ခုနှစ်ဆက်မြောင်မင်းဖြစ်တဲ့တေလေကြောင့်မင်းခရစ်344ရာတီရီပစ္စည်းအမျိုးတော်တစ်ကိုတီထောင်ခဲ့ပါတယ်။အစောဆုံးမှတ်တမ်းအရာတော့ဒုတိယပကံခေတ်တေလေကြောင့်မင်းခရစ်344 389ခုနှစ်ဟာအီယာရီမြစ်တလျှောက်တကောင်းကနေပကံကိုမျောလာတဲ့စကပင်တုံးကြီးကိုဆဲယူပြီးနတ်မောင်နှမရုပ်ထုထုလုပ်ခဲ့ပါတယ်။အဲဒီနောက်ပုပ်ပါတောင်ကိုပို့ပြီးတော့နတ်ကွန်းဆောင်လုပ်ပူဇော်ခဲ့ပါတယ်။အရိကနေပုပ်ပါဖြစ်တည်ခဲ့တယ်လို့ဆိုပါတယ်။ဒီသေးလေကြောင့်မင်းလက်ထက်မှာပေါ်ပေါက်ခဲ့တဲ့ပုပ်ပါနဲ့တောင်လင်းကဟာအစောဆုံးမြမကပြတပုတ်ဖြစ်ခဲ့ပြီးတော့ကြော်ကြားခဲ့ပါတယ်။ပုပ်ပါနဲ့ပတ်သက်တဲ့သူတွေကိုအများအပြားတွေ့ရပါတယ်။အနောယထာဘရင်ဟာအမိဝံကွဲတော်ဆက်သူနောင်တော်စုတ်ကတိမင်းကိုပုံကန်စင်းလုံးကပုပ်ပါမှာခြေကုပ်ယူပြီးတော့နေထိုင်ခဲ့ပြီးအောင်မြင်တဲ့အခါမှာတော့ရွှေအောင်စံစီရီကိုတီထောင်ခဲ့ပါတယ်။ပထမပကံမင်းရဲ့20ဆက်မြောင်ပုပ်ပါစောရဟန်းမင်းကပုပ်ပါနေတာဖြစ်ပါတယ်။သူရဲကောင်းလေးဦးထဲမှာငလုံးလပင်ဟာပုပ်ပါနေတာဖြစ်ပါတယ်။ပုပ်ပါဟာဘယ်အချိန်ကပေါ်ပေါက်ခဲ့တယ်လို့အတိအကျဆိုဖို့ခက်ခဲပေမဲ့လေမြမမတန်းမှာဖယားရှင်ပရိနိဗ္ဗာန်ဆံပြီးနှစ်ပေါင်း101နှစ်မှာပုပ်ပါတောင်မြေကနေစုပ်စုပ်ပေါ်လန်တန်လို့ညာရိတ်တော်ရှိခဲ့တယ်လို့ဆိုပါတယ်။ဖယားရှင်ပရိနိဗ္ဗာန်ဆံတဲ့အချိန်က BC 545ဖြစ်ပြီးတော့အဲဒီအစိုးရ BC 444ဖြစ်ပါလိမ့်မယ်။မတန်းတဆောင်မှာကတော့442လို့ဆိုထားပါတယ်။ဘူမိဗေဒပညာရှင်တို့ကတော့ပုပ်ပါတောင်ဟာရွှေကမီးတောင်တစ်ခုဖြစ်ခဲ့ပြီးတော့အကြိမ်ကြိမ်ပေါက်ကွဲခဲ့ပြီးနောက်ပိုင်းမှာမီးတေတောင်ဖြစ်ခဲ့တယ်လို့ဆိုပါတယ်။သုတေသနပြုချက်အရတန်နှောင်းကဲ့ရဲ့မိုင်အိုစင်းယုနောက်ပိုင်းလွန်ခဲ့တဲ့နှစ်ပေါင်း15တန်ခန့်ကပုပ်ပါမီးတောင်ပေါက်ကွဲဆဲဖြစ်ပြီးတော့ဇဒုထကံပလတ်စတိုစင်းယုအလွန်နှစ်တသန်းကနေ9000ကာလအထိမီးတေတောင်မဖြစ်သေးပဲနဲ့ကြောက်ချောခင်းအစလွန်ခဲ့တဲ့2000ခန့်ရောက်တဲ့အခါမှာမီးတေတောင်ဖြစ်တယ်လို့ခန့်မှန်းရတယ်လို့ဆိုပါတယ်။ထိုအချိန်ကပုပ်ပါတဝိုင်းမှာကြောက်ခဲ့လူသားတို့နေထိုင်ပြီလို့အမေရိကန်ပညာရှင်ဟဲမတ်ဒီတီရာနဲ့ဟဲလန်မူဘီယတ်တို့ကဆိုပါတယ်။အထောင်ထားတွေကိုလည်းတွေ့ရပါတယ်။ပုပ်ပါတောင်ကိုအနောက်ဘက်ကကြည့်ရင်တောင်ထုံးတစ်ခုကိုမြင်ရပြီးရောမြောက်ဘက်ကနေကြည့်ရင်တော့ဂျပန်နိုင်ငံမှာရှိတဲ့ဖူဂျီယာမလိုမျိုးပဲမီးရောင်တစ်ခုကိုသာတွေ့ရပါမယ်။ပုပ်ပါဒေတာရဲ့အပူချိန်ကတော့180ဒီဂရီဖာရင်ဟိုက်ရှိပြီးအနည်းဆုံးအပူချိန်ကတော့55ဒီဂရီဖာရင်ဟိုက်ရှိကနှစ်စဉ်ပြန်မြမိုးရေချိန်ကတော့45လက်မှဖြစ်ပါတယ်။မိုးရာသီမှာမုတ်တုံတွေဟာအနောက်ရက်ကနေတိုက်လဲရှိပြီးတော့နှွေရာသီမှာအရှေ့မြောက်အရက်ကနေတိုက်လဲရှိပါတယ်။ဗကန်ခေမဟာဂီရိနတ်ဆိုတဲ့ဝါဟာရက
ပထမပကံရဲ့90မြောက်တိရီပစ္စယာမြို့တီတေးလေကြောင်မင်းလက်ထက်ကလေးကပေါ်ပေါက်နေပြီဖြစ်ပါတယ်။မြမရာဇဝေကျန်းနေရဲ့အဆိုအရတော့ဒုတိယပကံခင့်တေးလေကြောင်မင်း344 389လက်ထက်မှာအေရီမိကြောင်တလျှောက်တကောင်းကနေပကံကိုမျောလာတဲ့စကပင်တုံးကြီးကိုဆဲကနတ်မောင်နှမရုပ်ထုကိုထုလုပ်ခဲ့ပါတယ်။အဲဒီနောက်မှာတော့ပုပ်ပားကိုပို့ပြီးတော့နတ်ကုန်းစောင့်လုပ်ပြီးပူဇော်ခဲ့တယ်လို့ဆိုပါတယ်။တေးလေကြောင်မင်းလက်ထက်မှာတော့ပုပ်ပားနဲ့တောင်လင်းကပေါ်ထွက်ခဲ့ပါတယ်။ပကံပထမမင်းဆက်20ဆက်မြောက်စောရဟန်းမင်း6ဝလီဟာပုပ်ပားအယက်သားဖြစ်ပါတယ်။အနောက်ရထားမင်းဟာဘီးမဖြစ်ခင်မှာနုံတော်စုံကတိမင်းကိုတိုက်ခိုက်ဖို့ပုပ်ပားအယက်ကိုချေခုံးယူစခန်းချခဲ့ပါတယ်။သူရဲကောင်းလေးဦးမှာတဦးအပါဝင်ဖြစ်တဲ့ငလုံးလက်ဖဲဟာလည်းပုပ်ပားအယက်သားဖြစ်ပါတယ်။ကျန်းစစ်မင်း1084 1113ကမဟာဂီရီနဲ့အကြိမ်ကြိမ်စကားပြောမှုတွေလို့မြမရာဇဝင်ကျမ်းထဲမှာဆိုတဲ့အပြင်ညီတော်အလောင်းစီသူရဲ့ဆရာများစီရင်မှာမဟာဂီရီနဲ့အမည်ပါဝင်နေပါတယ်။နရာပတိစီသူမင်းလက်ထက်ကြောက်စာမှာမနုဟာမင်းရဲ့သားတော်သူဓမရင်းရဲ့သားအတဝန်ဓမဟာနရာပတိစီသူမင်းရဲ့ရွှေလောင်းလေတော်ကိုပုပ်ပါအယက်မှာတွားရောက်အပ်ထားပါတယ်။အဲဒီနောက်မှာတော့ပြန်လည်အနှံ့ရကနေအတဝန်ဓမရဲ့သားတော်နာဂသမန်ဟာဘီရင်သမီးတော်နဲ့လက်ဆက်ခွင့်ရခဲ့တယ်လို့ဆိုပါတယ်။ဥဇနာမင်းလက်ထက်မှတ်တမ်းမှာဥဇနာမင်းရဲ့မိဖုရားစောကပုပ်ပါအယက်သူဖြစ်ပါတယ်။ပုပ်ပါအကြောင်းမဟာခီရိအကြောင်းကိုမြမရာဇဝင်မှများစွာစူထားပေမဲ့လည်းပကံခင်းကျောက်စာရီမှာတခုံးမှမစူထားခြင်းအားလွန်စွာသတိပြုပဲဖြစ်ပါတော့တယ်။ပင်းရအင်းဝခင်ပင်းရခင်မှာနောင်တော်အတိဟသူကဇကိုင်းအသင်ခင်ရဆောင်းယုံမင်းကိုလှုပ်ကြံမှုငခင်ညိုကိုနန်းတွင်းကိုတိတ်တဆိတ်လွတ်လိုက်ရမှာအခွင့်မသာတာကြောင့်အချိန်ကြာခဲ့ပါတယ်။တစုံတရာမစားရသေးလို့စားစားရှိတာကြောင့်ဗလိနဆာကိုစားမိလို့တလုံစားဘူးသူကျေးစုကိုတိတက်တဲ့သူဖြစ်တဲ့အလျောက်မသက်ပဲနဲ့ပြန်လှည့်လာခဲ့ပါတယ်။ဒီတစ်ချက်သာတွေ့ရပါတယ်။အင်းဝခင်မှာစောင်းပုံကစံကားဝင်ဆိုတဲ့အေဂျင့်လင်ကတပုတ်ပေါ်ခဲ့ပါတယ်။အင်းဝခင်အရှင်မဟာရထသာရနဲ့အရှင်မဟာသီလဝန်သားတို့ကနတ်ကိုးကွယ်မှုနဲ့ပတ်သက်လို့ဗုဒ္ဓဘာသာသာသနာတော်ညှိနှိုင်းမှာကိုမလိုလားတာကြောင့်ပြစ်တင်ရှုတ်ချရေးသားခဲ့ကြပါတယ်။မဟာဂီရီရဲ့အတိတ်ပဲကတော့တောင်ကြီးဆိုတဲ့အတိတ်ပဲဖြစ်ပါတယ်။ရှေးကတဘာဝဘေးအနေရဲ့ကိုကြောက်ရွံ့မှုကြောင့်တစ်တော်တစ်ပင်တွေကိုကိုးကွယ်ကြည်အလေးရှိခဲ့တာကိုလည်းသတိပြုရပါတယ်။တောင်ငူခင်အင်းဝခင်မှာမိများပင်ရေးသားစေခဲ့ရမှုတောင်ငူခင်မတိုင်မီအထိပုပ်ပါနဲ့ကိုကျွဲနွားစသည့်တပ်ဖြတ်ပါသားကြဟန်တူပါတယ်။မင်းနောင်မင်းတရားကြီးကနတ်ကိုးကွယ်မှုကိုအမိန့်ထုတ်ပြန်လျက်တားမြစ်ခဲ့တာကိုတွင်သေးမဟာရာဇဝင်သည်ဒုတိယတွင်မှတွေ့ရပါတယ်။ညောင်ရန်ခေကသဲစော်ဝါတဦးက15နှစ်မြတာရှိသေးတဲ့ကသဲမင်းသမီးနှင်းလုံခန်းကိုစနေမင်းထံမှဆက်သားခဲ့ပါတယ်။ဘရင်ကမင်းသမီးကိုပုပ်ပါမျိုးစားအရာအန်နေပြီးတော့ကိုလုံးတော်အရာထားခဲ့ပါတယ်။ညောင်ရန်ခေနောက်အင်းဝနောက်ဆုံးမိဆက်မဟာဓမ္မရာဇာဓိပတိမင်းကိုမဏိပူရစော်ဝါဟောင်းကအသက်12နှစ်သာရှိသေးတဲ့တမီးရော်ကသဲမင်းမင်းသမီးကိုဆက်သားခဲ့ပါတယ်။ဘရင်ကပုပ်ပါမျိုးစားအရာအန်နေခဲ့ပါတယ်။စန္ဒကျော်သူဦးအောင်ရဲ့ကဝီလက္ခဏာတပ်ပုံကျမ်းမှာမိစ္ဆာအာလုံးလွှမ်းပိတ်ဖို့တောင်ပြုံးညီနောင်မင်းလို့ဆက်ဆိုခဲ့ပါတယ်။ကုန်းမောင်ခေအလောင်းမီတရားကြီးဟာပုပ်ပါမဟာဂီရီနဲ့ရောက်တရားနေ့နှမတော်နဲ့ရုံရဲ့ဦးကောင်းကိုငုံပြီးတော့ရွှေချိန်၅ဘိတ်တာကိုဆက်တာခဲ့တဲ့အပြင်နတ်တိန်ခုနှစ်အိမ်တောင်ကိုလည်းခန့်အပ်တော်မူခဲ့ပါတယ်။ဘုရောဖရာကို1984ခုမှာပုပ်ပါမြေသားငဘုံကပုံကံခဲ့တာကြောင့်အုံချုံရဲ့ပြည့်ရဲ့ကြောင့်လားမသိပါဘူး။မဟာဂီရီနတ်မောင်နှမတွေကိုချီးမြှောက်ခြင်းအဆက်အသွယ်ရှိခဲ့တယ်။ခရစ်နှစ် 1985 မှာတော့ရွှေစင်55ကျပ်သာဆက်သားခဲ့ပါတယ်။မင်းတုံးမရလည်းပြစမသင်္ဃာယနာတင်မင်းတပါဖြစ်ပေမဲ့လည်းပုပ်ပါကိုစီယုံရဲ့အသွင်နဲ့ပုပ်ပါဒေသခံဦးမုံကိုမြို့အုပ်ရာလူအနေခဲ့ပါတယ်။ဒီပေါ်မင်းလက်ထက်နန်းသက်9နှစ်မှာပုပ်ပါနဲ့ပတ်သက်ပြီးတော့ထူးခြားတဲ့ဆွနယ်မှုကတော့မရှိခဲ့ပါဘူး။ကိုလိုနီခေတီဘောမင်းပါတော်မူပြီးရဲ့နောက်ပုပ်ပါဒေသကနေဘူနဲ့ကျော်ဟာလည်းတွန်းလန့်တိုက်ခိုက်သူတွေအဖြစ်ပါဝင်ခဲ့ပါတယ်။1920မှာဂောဘကလူကြီးဦးတာတင်ဆိုတဲ့သူကပုပ်ပါတောင်ကလပ်ပေါ်ကိုတက်ရောက်နိုင်မှုလူသွားလန်းကိုခုတ်ထွင်ရှင်းလင်းခဲ့ပါတယ်။1921မှာကြိုက်ဒီယိုစီယာလေးဦးပန်အေးကတောင်ကလပ်ပေါ်မှာဇီရီတဆူတီထားခဲ့ပြီးတော့1924မှာဆက်ရှိပေမြင့်တဲ့ဒဂွန်တိုင်ကိုမောနီယာကိုရောရဲ့ဦးဆောင်မှုနဲ့တောင်ကလပ်ပေါ်မှာစိုက်ထူခဲ့ပါတယ်။
1925မှာပထမဆုံးဘာသာရေးပွဲတော်အနေနဲ့အနေကစားတင်ပွဲကိုကျင်းပခဲ့ပါတယ်။တောင်ကလပ်ကိုတက်တဲ့နေရာမှာတန်လေကားနဲ့တက်နိုင်မှုဆရာတော်ဦးကောတလဦးဆောင်ခဲ့ပါတယ်။ဂျပန်ခေမဟာမိတ်တွေပုပ်ပါရွာကိုချီတက်တဲ့အခါမြေသားလန်းအနေနဲ့ချဲ့ထွေဖောက်လုံခဲ့ပါတယ်။လူလက်ရေးခေမြန်မာနိုင်ငံက1948ဇန်နဝါရီ4ရက်မှာဗြိတိသျှအစိုးရလက်အောက်ကနေလွတ်မြောက်လာခဲ့ပါတယ်။လူလက်ရရပြီးရဲ့နောက်ထင်ရှားတဲ့အစာအုပ်အနေနဲ့ကတော့ပုပ်ပန်းအနီဝင်းကျင်းမှာရှိတဲ့တောင်ကုန်းတွေမှာအပါအဝင်ဖြစ်တဲ့သီလာတောင်ပေါ်မှာညံတော်28ပေမြင့်နဲ့ရာရီပေးရုပ်ပွားတော်တစုကို1959မှာဆရာတော်ဦးကုမာရနဲ့ဦးသားဒင်းတို့ကညှိနှိုင်းပြီးတော့တည်ထားခဲ့ပါတယ်။တန်တတ်ထုမထွန်းလို့ဆိုပါတယ်။ဘဘဲမောင်တင်တင်နဲ့နှမမင်းရဟာဘဘဲပုံနဲ့ဖူချင်းတို့လောက်ကြံစီရင်ချင်းခံခဲ့ရတဲ့သူတွေဖြစ်ပြီးတော့သူတို့ကတားမြစ်ထားတာကြောင့်အရီလုံးနဲ့အတံမွေးသူတွေမကြီးပွားနိုင်ဘူးလို့ဆိုပါတယ်။ဒါပေမဲ့ပုပ်ပားဒေတာကတန်တတုထွက်ရအရင်မဟုတ်တာကြောင့်မထွန်းကားခြင်းဖြစ်နိုင်ပါတယ်။မြေဦးမြေကွက်လုပ်ပြီးမကြီးပွားနိုင်လို့ဆိုပါတယ်။သို့တော့ပုပ်ပားဒေတာကရွှေကမီးတောင်ဖြစ်ခဲ့လို့အိုးလုံးဖို့တင့်တော်တဲ့ရွှွန်စင်းမြေမျိုးမတွေ့ရတာကြောင့်လည်းဖြစ်နိုင်ပါတယ်။ဘဘဲမောင်တင်တဲ့မောင်နှမတို့ရဲ့ကြေကွဲပွေဇလန်းကြောင့်ဇက်ရုပ်သေးဝဲသပင်ထောင်ခြင်းဖြင့်မထွန်းကားနိုင်လို့ဆိုပါတယ်။ဒါပေမဲ့ပုပ်ပားတောင်ကသူတော်စင်းတို့နှစ်သက်တဲ့စိတ်ညံ့ရအယက်ဖြစ်တာကို၎င်းပုပ်ပားတောင်နဲ့စစ်တပ်မှိုင်ခန့်သာဝေးရဲ့ကြောင်မောင်မှာဇက်ထောင်သူများ၊သဘင်ဂီတအမှုပညာရှင်တွေညားစွာပေါ်ထွန်းခဲ့တာကို၎င်းသတိပြုသင့်ပါတယ်။စေဘဝင်အပွင့်နေပေါ်များပါတယ်။တယင်းကြီးကောက်ကိုအဆင့်သုံးတာကြောင့်ဆရာတော်ဦးနန္ဒာဟာတတ်တော်122နှစ်ရှိခဲ့တာကို၎င်းဘာကြီးတော်မင်းနန္ဒတ်စ1819စနေနာပိုင်း17ရက်မှာဘရင်ထံစေဘဝင်အပင်နေစည်ရင်တစားဆက်တာခဲ့ဘူးတော်၎င်းတာယာဝတီမင်းလက်ထ1841ဇန်နဝါရီ4ရက်မှာယွန်းစုဝမင်းကြီးမဟာမင်းကျော်စီသူဦးစီးပြီးတော့အမတ်ကြီးမဟာစီရတကြံကပုပ်ပားအရက်ကနေစေမျိုး948မျိုးစေရမြီ1054ပါပါဝင်တဲ့စေဘဝင်အပင်နေထပ်မံဆက်သွင်းခဲ့တာကို၎င်း1859ဖေဖော်ဝါရီ17ရက်မှာနန်းအုပ်ကဝိဒေဝကျော်သူရဲ့မင်းတို့မင်းထံကိုဆက်သွင်းရတဲ့စစ်တမ်းမှာပုပ်ပားတောင်ကနေစေဥစင်းမြင့်နဲ့ရည်စင်းတွေကိုလွတ်တော်မှာဆက်သွင်းရမည်ဖြစ်ကြောင်းပါရှိတာကို၎င်းအဲ့ဒါကိုထောက်တဲ့အနေနဲ့လက်ခံရပါမယ်။ပန်းမျိုးစုံပေါ်တယ်။ပုံစားဟူသောစကားကနေပုပ်ပားဆိုတာဖြစ်လာခဲ့လို့ပန်းမျိုးစုံပေါ်တာဟာလည်းမဆန်ပါဘူး။ရတပန်းဆက်သမားနဲ့ပန်းစားဘလူးမမဲကူးဝန်တို့ဇလန်တောင်ပေါ်မှာပေါ်ပေါက်ခဲ့သေးပါတယ်။ပုပ်ပားတောင်ရဲ့ပန်းနေနဲ့ပတ်သက်လို့တွေးကြတေးထက်ကြပြတွေများစွာပေါ်ထွက်ခဲ့ပါတယ်။နတ်မင်းရှိရဲ့လို့လည်းဆိုပါတယ်။အထောက်ထားမတွေ့ပြီမဲ့လေမောင်တော်နဲ့ကွန်းအနောက်အဆောင်အနာစီကနေအရှိဆက်တပေအမြင့်၆ပေရှိရဲ့တဘာဝကြောင်နွားတကောင်နဲ့အရှိဆက်ကွန်၂ပေအမြင့်၁၀ပေရှိရဲ့တဘာဝကြောင်နွားတွေကိုဆိုလိုခြင်းဖြစ်နိုင်ပါတယ်။တဘာဝစိတ်ဆန်းရေးပေါ်များတယ်။အစဉ်လာမှတ်သားချက်အရာတော့69ခုရှိပြီးဘုရောဖရာလက်ထက်ဆက်တာတဲ့ယတုအရာဆိုရင်တော့အရှိရဲ့မျက်နှာမှာ89ခုအနောက်ဘက်မှာ64ခုတောင်ဘက်မှာ19ခုမြောက်ဘက်မှာ23ခုစုစုပေါင်း195ခုရှိပါတယ်။လက်တွေ့ရှာဖွေသူတို့ရဲ့အဆိုအရတော့132ခုတွေ့ရပြီးတော့ထပ်မံစစ်ဆေးရဲ့အခါမှာအဲ့ဒီထက်တောင်နည်းသွားလိမ့်မည်ဖြစ်ပါတယ်။နတ်ကြားရှိရင်လို့ဆိုပါတယ်။မင်းမဟာကြီးကိုမယုံမသေးပြုသူတို့ကိုကြားလိရှိပြီးတော့မင်းမဟာကြီးရဲ့မောင်နှမကိုမယုံမသေးပြုသူတို့ရဲ့ကျွေးနွားတွေကိုဖမ်းယူစားတောက်တတ်တယ်လို့ဆိုပါတယ်။ညီမူးသူမရှိပေမဲ့လည်းခြေရာကိုတွေ့ရတတ်တယ်လို့ဆိုပါတယ်။တုံးတွင်းမှာရှိတဲ့တမန်ကြားခြေရာလည်းဖြစ်နိုင်ပါတယ်။ငွေစိုးမရှိလို့ဆိုပါတယ်။ရာသီဥတုနဲ့မီးတောင်မြေတဘာဝအနေအထားအရအစိပ်ပြင်းပွေမရှိတာလည်းဖြစ်နိုင်ပါတယ်။ပုပ်ပားတောင်ဥယင်ကို1983မှာတည်ထောင်ပြီးတော့1993မှာတဘာဝအခြေခံခီးသွွားလုပ်ငန်းအနေနဲ့ဆောင်ရွက်ခဲ့ပါတယ်။49တဒမ63စတူရမ်းမှာရှိပြီးတော့ကိုလိုနီခေ1902ခုနှစ်မှာဘီးမဲ့တော်အနေနဲ့သတ်မှတ်ခဲ့ပါတယ်။1954-55မှာတော့တိမ့်သိမ့်ကန့်သတ်နေမြေအဖြစ်သတ်မှတ်ပြန်ပါတယ်။မီးတောင်ဟောင်းက BC 440နှစ်မှာပေါက်ကွဲခဲ့ပြီးတော့အခုခါတော့မီးသေးတောင်ဖြစ်နေပါပြီ။ဒီမီးတောင်ဟောင်းပေါက်ကွဲရာကနေမီးတောင်ရဲ့အဆိုကပုပ်ပားတောင်ကလပ်ဖြစ်ခဲ့တယ်ဆိုတဲ့အဆိုတရလည်းရှိပါတယ်။ပညာပေးကံစေဘဝင်အပင်များဆိုင်ခင်စေဘဝင်အပင်မျိုးပေါင်း350ခန့်ရှိရလို့ဆိုပါရယ်ဆန္ဒကူတော်တိခွာစားတဲ့စေဘဝင်အပင်များမျိုး40ခန့်ကိုလည်လာနိုင်ပါရယ်စိုက်ပျိုးရေးလုပ်ငန်းငှက်ကြည့်ခြင်း
ပုံမှန်တောင်မှာငှက်မျိုးပေါင်း130ကျော်ကိုတွေ့မြင်နိုင်ပါတယ်။အရီတရာ30ကမြန်မာငှက်တွေအပြင်နိုင်ငံခြားငှက်တွေလည်းအပါအဝင်ဖြစ်ပါတယ်။ဒေသခံငှက်မျိုး80ကျန်ရှိပြီးတော့နိုင်ငံခြားငှက်မျိုး30ကျော်ကရှိပါတယ်။လိပ်ပြကြည့်ခြင်းကမ္ဘာပေါ်မှာလိပ်ပြမျိုးရေ10မျိုးရှိပြီးတော့အမျိုးအစားကတော့1900ထောင်500ရှိပါတယ်။မြန်မာနိုင်ငံမှာမျိုးရင်ကိုကူအမျိုးအစား1400ခုရှိပါတယ်။မြန်မာမှာကမ္ဘာရှ
the common bedwin 2 မျိုး 5 6 the grand bedwin 2 မျိုးလို့ ဖြစ် ပါတယ် ပုပ်ပါ တောင် ကလပ် ကို 1 တောင် ကလန် 2 နဂရရ တောင် 3 ပန်ပေ တောင် 4 ဗဇကန် တောင် 5 ဝနယခ တောင် 6 ဝိဇာဒရ တောင် ဆိုပြီး အမည် 6 မျိုး နဲ့ ခေါ်ဝေါ် ကြပါတယ် နံပါတ် 4 အမည် ကတော့ ရွှေ အကြဆုံး အမည် ဖြစ် ပါတယ် မြင်းကျန် ကြောင်ပရောင် သွား motor garland sonia ga ni taung glat ko 2 ma khyi ne yauk nai ma de taung glat ga taung ma ji ne sat sat mu ma shi be ti cha ti shi bi yo taung ma ji ne nai sa yin thaw wet law be shi ba de a myin ga ro 2419 be shi bi yo zaung dan atat lan ta shao ma myauk twi a sa taung ni cha na ku yo myauk sa yauk ja de tu ri ko ba twi nai ma de paw ba taung glat ye a naw taung ba ma shi ye thaw sha yu atat na ma ro shin ta ra dara yate ni thai ka bu de lo so ba de အဲ့ဒီရဲ့တဲ့ရတောက်ချာဆိုတဲ့အတုံးတော့ကိုစတင်သုံးဆွဲခဲ့တယ်ဆိုပြီးတော့လည်းပြောကြပါဗျာဥတီနာဟာလည်းပုပ်ပွားတောင်ကိုအမြဲကြွလာတတ်တယ်လို့ဆိုပါတယ်ဘူးမင်းကောင်ဟာပုပ်ပွားတောင်မကြီးရဲ့အရှင်မြောက်ဖက်စင်မြင့်ရွာမှာဖွားမြင့်ပြီးတော့ပုပ်ပွားမှာသာသနာပြုလုပ်ငန်းတွေဆောင်ရွက်ရင်းနေပဲကွယ်လွန်ခဲ့ပါတယ်ဥက္ကဏီဟာဘူးတော်မင်းခေါင်ရဲ့တပည့်ဖြစ်ပြီးတော့ဘူးမ
လည်း subscribe မလုပ်ထားရသေးရင်ဒီကြိမ် subscribe နှိပ်ထားပြီးတော့အသစ်တင်တိုင်းမှာသိနိုင်မှုအတွက်ဘေးနားအချက်အလက်ခေါင်းဆောင်လေးကိုလည်းနှိပ်ထားပြီးဖို့အတွက်တောင်းဆိုလိုက်ပါရစေရှင်။တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုနားဆင်ပေးခဲ့ကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းကာယစိတ်ဓာတ်နှစ်ဖြာသောဒုက္ခတို့နဲ့ပြည့်စုံနိုင်ကြပါစေလို့ဆုမကောင်းတောင်းလိုက်ပါရစေ။မြမပြည်သူပြည်သားအပေါင်းဘိဗီယာတွေဝေကွာလို့ရှင်လန်းချမ်းမြေကြပါစေရှင်။